ဗိုလ်ချုပ်နေဝင်ထံအညံ့ခံသူနိုင်ငံရေးသမားများသည်ပါတီကောင်စီလူကြီးများဖြစ်ကာအစိုးရအဖွဲ့တွင်ဝင်ကြီးများနှင့်တာဝန်ကြီးရာထူးများပင်ရရှိခဲ့သူများရှိခဲ့ပါသည်ဗိုလ်ချုပ်တန်းရွှေခစ်တွင်စေဘုံမှလွဲ၍နိုင်ငံရေးသမားများကိုနေရာပေးလိမ့်မရှိပါအပြစ်အခက်ရက်စဲထားသောလူမျိုးစုခေါင်းဆောင်နိုင်ငံရေးသမားကြီးများသည်လည်းတခင်နှင့်ကြုံဆက်ဆံရသည့်ပုံစံမျိုးဖြင့်ကျွန်တော်မိတ်ဆွေများအားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ဖတ်ပြပေးမယ့်စောင်းပါတစ်ပုဒ်ကတော့စောင်းပါရှင်အဝေးရောက်တန်တမန်တဦးရေးသားတဲ့နိုင်ငံရေးသမားမဟုတ်သောဝင်ကြီးချုပ်ခင်ညွန့်ဤနိုင်ငံရေးလုပ်ငန်းစဉ်9ရက်ဆိုတဲ့စောင်းပါပဲဖြစ်ပါတယ်နိုင်ငံရေးသမားမဟုတ်ပါဆိုသောစစ်ထောက်လိုင်း၏အကြီးအကဲဗိုလ်ချုပ်ခင်ညွန့်သည်ဝင်ကြီးချုပ်ဆိုသောနိုင်ငံရေးရာထူးကိုယူထားပါသည်နိုင်ငံရေးသမားများ၏လုပ်ငန်းဖြစ်သောနိုင်ငံရေးလုပ်ငန်းစဉ်9ရက် roadmap ကိုအားပေါင်းအာရင်တန်တန်ဖြစ်တဲ့မျိုးနှစ်ဖက်ရှင်လေးတန်ဖြစ်တဲ့ဖုံစိတ်ရင်းစီရနာမပါပဲဟန်ဆောင်ကဟောပြောနေပါသည်အဆိုပါနိုင်ငံရေးလုပ်ငန်းစဉ်9ရက်တွင်ဒီမိုကရေစီဆိုသောစကားလုံးကိုဒုတိယအဆင့်နှင့်တတမအဆင့်တွင်တွေ့ရပါသည်ဒုတိယအဆင့်တွင်အမျိုးသားညီလာခံကြီးအောင်မြင်စွာကျင်းပပြီးစီးသည့်အခါစစ်မှန်ပြီးစည်းကမ်းပြည်ဝသောဒီမိုကရေစီစနစ်ဖြစ်ထွန်းရေးအတွက်လိုအပ်သောဆောင်ရွက်ဖွယ်ရာလုပ်ငန်းစဉ်များကိုတဆင့်ပြီးတဆင့်ဆက်လက်ဆောင်ရွက်ရှင်းနှင့်တတမအဆင့်တွင်လွတ်တော်မှရွေးကောက်တင်မြောက်သောနိုင်ငံတော်အကြီးအကဲများနှင့်လွှတ်တော်မှဖွဲ့စည်းပေးသောအစိုးရအဖွဲ့နှင့်အာဏာပိုင်အဖွဲ့အစည်းများဖြင့်ခင့်မီပြီးဖွံ့ဖြိုးတိုးတက်သောဒီမိုကရေစီနိုင်ငံတော်သည့်တည်ဆောက်ရှင်းတို့ဖြစ်ပါသည်ဟူသောဒီမိုကရေစီစကားလုံးနှလုံးပင်ဖြစ်ပါသည်ပထမအဆင့်တွင်1996ခုနှစ်ကပင်စတင်၍ယာယီအားဖြင့်ဆိုင်းငံ့ထားလျက်ရှိသောအမျိုးသားညီလာခံကြီးကိုပြန်လည်ကျင်းပခြင်းဟုဖော်ပြပြီးဒီမိုကရေစီကျင့်စဉ်ဖြင့်သို့မဟုတ်ပြည်သူလူထုဆန္ဒသဘောထားဖြင့်ကျင်းပမည်ဟူသောအရေးအောင်ပြင်မပါရှိပါတတိယအဆင့်တွင်အမျိုးသားညီလာခံကြီးကရှမှတ်ပေးသောအရှိခံရမည်မူများနှင့်ဖွဲ့စည်းပုံအရှိခံဥပဒေမူကြမ်းကိုရေးဆွဲခြင်းဟုဖော်ပြထားပါလင်ယနေ့တို့လိုတန်လန်းဖြစ်နေသောအမျိုးသားညီလာခံကြီးသည်ပင်ဥပဒေရေးဆွဲရေးကိစ္စမဟုတ်သေးပါမူများရေးဆွဲရေးကိစ္စမျှပင်ဖြစ်သည်ဟုဆိုတော်လဲနာဝဒနာအဖစစ်ကောင်စီအနေဖြင့်ညီလာခံမကျင်းပမည်ကပင်အနာဂတ်နိုင်ငံတော်၏အမျိုးသားနိုင်ငံရေးဥဆောင်မှုအခန့်ကဏ္ဍတွင်တမတော်ကပါဝင်ထမ်းဆောင်ရေးဆိုသောမူကိုချမှတ်ထားပြီးဖြစ်ပါသည်။မူချပြီးမှပုတ်တင်ညိုများကိုခေါ်ပြီးညီလာခံကျင်းပခြင်းပင်ဖြစ်ပါသည်။နိုင်ငံရေးသမားမဟုတ်သောစစ်ဗိုလ်များနိုင်ငံရေးယာဉ်ထူးကြီးများကိုထာဝရယူထားရေးမူပင်မဟုတ်ပါလား။စစ်ကြုံစုဆောင်သည့်ညီလာခံကြီးသာဖြစ်နိုင်ပါသည်။ဗိုလ်ချုပ်နေဝင်း၏အလဲအညာအလဲအပတ်ကတစ်မျိုးဖြစ်ပြီးဗိုလ်ချုပ်တန်းရွှေ၏အလဲအညာအလဲအပတ်ကတစ်ဖုံဖြစ်ပါသည်။အမျိုးမျိုးအဖုံဖုံအာနာပါဝါအရတာကိုသိနေကြသောစေဘုတ်ကျုပ်ကြီးများဤလိန်ညာလှဲ့ပတ်နေမှန်းတိလျက်နှင့်ကိုယ့်အတွက်အယိုးအယွတ်ကလေးစားရရင်လည်းမနှဲပါဘူးဟုတွက်ဆကခိုးသား900ဇက်ထဲဝင်သွားသူများလည်းရှိနေပြန်ပါသည်ဘုတ်ကျုပ်နေဝင်းကဆိုရှယ်လစ်ဝါဒအယောင်ပြပြီးလိန်ညာခဲ့သလိုဘုတ်တန်းရွှေကဒီမိုကရေစီကိုဗန်းပြပြီးလိန်ညာလှဲ့ပတ်နေသည်ကိုသိသာနိုင်ရန်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဤ1993ခုနှစ်အတွင်းကအမျိုးသားညီလာခံအစည်းအဝေးတွင်တင်သွင်းခဲ့သောစာတမ်းပါအချက်တချို့ကိုဖောက်သည်ချလိုပါသည်1992ခုနှစ်ဒီဇင်ဘာလ13ရက်နေ့တွင်နာဝဒဩက္ခဒဗိုလ်ချုပ်မူကြီးတန်းရွှေကစက်လီမြို့ဓာတ်မြေဩဇာဆက်ယုံ၌ယနေ့ကာလသည်စစ်မှန်သောဒီမိုကရေစီနိုင်ငံသို့ကူးပြောင်းနိုင်ရေးအတွက်လိုအပ်သည်များကိုလမ်းခင်းပေးနေသည့်ကာလဖြစ်ကြောင်းမိန့်ကြားသွားခဲ့ပါသည်ယခုအခါဒီမိုကရေစီနိုင်ငံတော်အစ်ကိုတိဆောက်တော့မနှက်ဖြံမှဒီမိုကရေစီအခွင့်အရေးများရရှိကြရန်၎င်းဒီမိုကရေစီကျင့်စဉ်နှင့်ဖီလာဆန့်ကျင်မှုများကိုဖယ်ရှားပြစ်ရန်၎င်းအထူးလိုအပ်ပါသည်ဒီမိုကရေစီကျင့်စဉ်ကိုမနှက်ဖြံမှစတင်အကောင့်တဲဖော်မြည်ဟုဆိုခြင်းသည်အတိတ်ပဲမရှိဖြစ်နေပြီးယင်းကျင့်စဉ်ကိုမြေမြလောက်ပင်သိငယ်သည့်ဖြစ်စေကောင်းမူယနေ့ကပင်စတင်ဖော်ထုတ်ရသည်ဟုနိုင်ငံရေးသိပ္ပံပညာရှင်တဦးဖြစ်သူဂျိုရှီကပင်ဖွင့်ဆိုထားပါသည်စက်ယုံထဲတွင်ဒီမိုကရေစီနိုင်ငံသို့ကူးပြောင်းတော်မူဟုပြောပါသည်နေကြီးရဲ့ကြီးများတွင်လည်းပြောပါသည်ကမ္ဘာကုလသမဂ္ဂနဲ့အာဆီယံအဖွဲ့များတွင်လည်းတရားဝင်ပြောပါသည်တို့ရတွင်ယနေ့အထိစစ်ဗိုလ်များသည်ဒီမိုကရေစီအစအနကိုပင်စတင်ဆောင်ရွက်သည်ကိုမတွေ့ရပါမမြင်ရပါဒီမိုကရေစီစနစ်သစ်ကိုထူထောင်ပြီးဆိုယိုးမှန်ပါကပြည်သူများဖွဲ့စည်းတည်ထောင်ထားသောပြည်သူ့ကိုယ်စားပြုနိုင်ငံရေးပါတီများပြည်သူများရွေးကောက်တင်မြှောက်ထားသောပြည်သူ့ကိုယ်စားလှယ်များကိုဦးထိပ်ထားရပါမည်နိုင်ငံရေးပါတီများနှင့်နိုင်ငံရေးသမားကြီးငယ်ဟူသမျှကိုအမြင့်ဖြတ်နှိမ်နင်းနေသည်မှာ
အပြောတစ်မျိုးအလုပ်တစ်မျိုးဖြစ်နေပါသည်။ရခိုင်ဒီမိုကရေစီအဖွဲ့ချုပ်ဤဥက္ကဋ္ဌကြီးဒေါက်တာဦးစောမြအောင်နှင့်စာရေးသူတို့ BBC တွင်ပြောဆိုဆွေးနွေးကြရာတွင်ဦးစောမြအောင်ကရခိုင်ဒီမိုကရေစီအဖွဲ့ချုပ်ကိုရန်ကုန်မြို့ရှိရွေးကောက်ပွဲကော်မရှင်ရုံးတွင်အဖွဲ့ဝင်လူကြီး5ဦးအမည်ဖြင့်မှတ်ပုံတင်ထားရကြောင်းအဖွဲ့ဝင်2ဦးသည်ဖိအားပေးမှုကြောင့်နှုတ်ထွက်သွားခဲ့ရကြောင်းအဖွဲ့ဝင်လူကြီး5ဦးမပြည့်တော်၍ဟုအကြောင်းပြကာရခိုင်ဒီမိုကရေစီအဖွဲ့ချုပ်အားဖျက်သိမ်းခံခဲ့ရကြောင်းနောက်ထပ်လူကြီးတွေရှိသေးသည်အရွေးချယ်ကံအမတ်17ဦးရှိပါသေးသည်အစားထိုးပြရစေဟုပြောဆိုတင်ပြတော်လဲလက်မခံဘဲမတရားသဖြင့်နိုင်ထက်စီးနှင်းအပြတ်ခံခဲ့ရသည့်အကြောင်းရင်းကိုထုတ်ဖော်ပြောဆိုမှုပါသည်ဒဘိုကြဒဘိုတက်စနစ်ကိုနာအဖစစ်ကောင်စီဝင်များသာကျင့်သုံးခွင့်ရှိပါသည်နိုင်ငံရေးပါတီများကျင့်သုံးခွင့်မရှိပါတန်းတူညီတူမရှိသောအယက်သားပြည်သူများဘဝသာဖြစ်ပါသည်ဆေအာနာရှင်များ၏အဖေကြီးဗိုလ်ချုပ်နေဝင်းသည်1964ခုနှစ်မတ်လ28ရက်နေ့တွင်အမျိုးသားစည်းလုံးညီညွတ်ရေးကိုကာကွယ်သည့်ဥပဒေကိုပြဋ္ဌာန်းပြီးနိုင်ငံရေးပါတီနှင့်နိုင်ငံရေးသမားများကိုအပြတ်နှိမ်နှင်းခဲ့ပါသည်ဗိုလ်ချုပ်တန်းရွှေသည်နိုင်ငံရေးသမားများအားနှိမ်နှင်းရာတွင်ဆရာထက်တပည့်လက်ဆောင်ထပ်နေပါသည်နိုင်ငံရေးသမားများအသည့်အပြောက်အဖမ်းအစည်းနှင့်နှိရှေထောင်သွင်းခံရခြင်းသည်ဗိုလ်တန်းရွှေ၏ခေတ်တွင်အစမတန်များပြားလျက်ရှိနေပါသည်ဗိုလ်ချုပ်နေဝင်းထံအညံ့ခံသူနိုင်ငံရေးသမားများသည်ပါတီကောင်စီလူကြီးများဖြစ်ကာအစိုးရအဖွဲ့တွင်ဝင်ကြီးများနှင့်တာဝန်ကြီးရာထူးများပင်ရရှိခဲ့သူများရှိခဲ့ပါသည်ဗိုလ်ချုပ်တန်းရွှေခေတ်တွင်စေဘုံမှလွဲ၍နိုင်ငံရေးသမားများကိုနေရာပေးလိမရှိပါအပြည့်အခက်ရက်စဲထားသောလူမျိုးစုခေါင်းဆောင်နိုင်ငံရေးသမားကြီးများသည်လည်းတခင်နှင့်ကြုံဆက်ဆံရသည့်ပုံစံမျိုးဖြင့်ဗိုလ်ချုပ်ခင်ညွန့်နှင့်နေဆက်ဒေသဝန်ကြီးပုံမှုကြီးသိန်းညွန့်တို့ကိုဖူးမြော်ခါစားနေရသည့်ဓာတ်ပုံများကိုသတင်းစာများတွင်တွေ့မြင်နေရပါသည်နိုင်ငံရေးတန်းတူခွင့်လုံးဝမရှိပါနိုင်ငံရေးဆွေးနွေးရန်ဆောင်ဆိုင်နေရသည်မှာစနစ်ကျော်ပင်ရှိနေပြီဖြစ်ပါသည်နိုင်ငံရေးဆွေးနွေးရန်ဆောင်ဆိုင်နေသူတိုင်းတိုင်းရင်းသားခေါင်းဆောင်ကြီးများနှင့်နိုင်ငံရေးသမားများမဟုတ်ပါဟုဆိုနေသောဝန်ကြီးချုပ်ခင်ညွန့်တို့ကိုနိုင်ငံရေးစကားပြောဆိုလိုသူများအားအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဤစာတမ်းပါဒီမိုကရေစီနှင့်ပတ်သက်၍အဓိကမန်နိုင်ကြီး12ရက်ကိုဖောက်သည်ချလိုပါသည်နာအဖစစ်ကောင်စီဤချွေးကြီးစိန်ဒီမိုကရေစီနှင့်ကွဲကွဲပြားပြားဖြစ်နေသည်ကိုစာရေးသူအနေဖြင့်သဘောပေါက်ခံယူမိ၍အောက်တွင်ဖော်ပြရခြင်းပင်ဖြစ်ပါသည်1အချုပ်အရှာအာဏာသည်ပြည်သူထံမှဆင်းသက်ရမည်2လူသိခါသည်ရှုံးနိမ်အပ်သောအရာမဟုတ်3အစိုးရသည်ပြည်သူလူထု၏သဘောထားဆန္ဒအပေါ်အရှိခံရမည်။၄အများစုသို့မဟုတ်အနိုင်ရသောနိုင်ငံရေးအဖွဲ့အစည်းကအုပ်ချုပ်ရမည်။၅အ ਨੇ စု၏အခွင့်အရေးများကိုလေးစားရမည်။၆အရှိခံလူအခွင့်အရေးများကိုအာမခံရမည်။ခွန်လွတ်လပ်၍တရားမျှတသောရွေးကောက်ပွဲများကျင်းပပေးရမည်။၈ဥပဒေရှေ့မှောက်တွင်အားလုံးအညီအမျှဖြစ်ရမည်။၉ဥပဒေနှင့်အညီဆောင်ရွက်ရမည်။၁၀အစိုးရကိုအရှိခံဥပဒေဖြင့်ကန့်သက်ထားရှိရမည်၁၁နိုင်ငံရေးစီးပွားရေးလူမှုရေးကိစ္စများနှင့်ပတ်သက်၍ကြောင်းကျိုးတရားအလုံးစုံကိုပြည်သူလူထုအထက်ရှေ့ရှုရမည်၁၂တီးခံခြင်းအကျိုးရှိအောင်လက်တွေ့လှုပ်ဆောင်ခြင်းပူးပေါင်းဆောင်ရွက်ခြင်းနှင့်တဦးနှင့်တဦးနားလည်မှုရှိစွာလိုက်ရောခြင်းများကိုတံပိုးထားရမည်နာအဖစစ်ကောင်စီဝင်ဗိုလ်ချုပ်များသည်နိုင်ငံရေးသမားများမဟုတ်ကြသောကြောင့်အထက်ဖော်ပြပါဒီမိုကရေစီစနစ်အတွင်းရှိသင့်ရှိထိုက်သောမန်နိုင်ကြီးများကိုလက်တွေ့ကျင့်သုံးရန်ရည်ရွယ်ချက်မရှိကြခြင်းပင်ဖြစ်ပါသည်။၎င်းတို့၏နိုင်ငံရေးလုပ်ငန်းစဉ်9ရက်ရုံးမှတ်သည်လဲစစ်အာဏာရှင်စနစ်တပ်ဆိုးရှေရေးအတွက်အလိန်အညာအလှည့်အပတ်ပရိယေဝေဝတ်မြတာဖြစ်နေပါသည်။နာအဖဗိုလ်ချုပ်ခင်ညွန့်အနေဖြင့် KNU ဗိုလ်ချုပ်ကြီးစောဘူမြအားပြောဆိုသည့်စကားအရာဆိုပါကဗိုလ်ချုပ်ခင်ညွန့်နှင့်အပေါင်းပါစစ်ဗိုလ်ချုပ်များသည်၎င်းတို့၏ဆရာကြီးဗိုလ်ချုပ်ကြီးနေဝင်းကဦးနေဝင်းအမည်နှင့်စစ်ယူနီဖောင်းကိုရှုတ်ခါအယက်သားနိုင်ငံရေးသမားဘဝကိုခံယူမိလမ်းစဉ်ကိုမလိုက်မီမှာတေချာလာပါသည်စစ်ယူနီဖောင်းကိုတစ်သက်လုံးမရှုရဲဘဲနိုင်ငံရေးယာတုများကိုစစ်တပ်အားခုထုံးလုပ်ခါဆက်လက်ယူထားကြမည်သာဖြစ်ပါသည်နိုင်ငံရေးသမားများနှင့်နိုင်ငံရေးပါတီများကိုအမြင့်ဖြတ်နှိမ်နှင်းကာခင်မီဖွံ့ဖြိုးတိုးတက်သောဒီမိုကရေစီနိုင်ငံတော်အသစ်ကိုတည်ဆောက်နေပါသည်ဆိုသောစစ်အာဏာရှင်တစု၏အလိန်အညာအလှည့်အပတ်သည်လဲပြင်းတွင်ဆင်သွားသလိုထင်ရှားစွာတွေ့မြင်နေရပါသည်နိုင်ငံရေးပါတီကိုအရှိမခံသောဒီမိုကရေစီနိုင်ငံဆိုသည်မှာကဘာပေါ်တွင်မရှိပါဒီမိုကရေစီဘက်တော်သားများအနေဖြင့်နိုင်ငံရေးပါတီနှင့်နိုင်ငံရေးသမားများအားရှင်သန်အောင်ဝိုင်းဝန်းထောက်ခံအားပေးကြမှသာလျှင်အများပြည်သူများအတွက်ဒီမိုကရေစီနှင့်လူ့အခွင့်အရေးလမ်းစာများကိုဖွင့်ပေးရာရောက်ပေလိမ့်မည်ဆောင်းပါရှင်အဝေးရောက်တန်တမန်တဦးအဆုံးထိနောက်ပြီးတဦးချင်းစီကိုကျေးဇူးထူးတင်ပါတယ်
ကျွန်တော်ရှန်နယ်မှာယခုကဲ့သို့စာပြီးစောင်းပါများကိုသဘောကျနေတဲ့တည်းဆိုရင်ရှန်နယ်မှာတင်နိုင်သိရအောင်ကျွန်တော် channel လေးကို like and subscribe လေးတွေပေးခဲ့ပြီးဘေးနားလေးကခေါင်းလောင်းလေးကိုနှိပ်ခဲ့ပြီးပို့ရတဲ့ရက်ခံပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်